မင်္ဂလာနဲ့နေခင်ပါလာပါတဲ့ယူနေဘဝဆိုတာအမြဲတမ်းအံ့ဩဖွဲ့ကောင်းနေတာမဟုတ်ပါရိုးရိုးကိုရတည်နိုင်မှမှန်ပါတယ်တကယ်တော့မင်းနဲ့ဒီမှာနေတာပေါ့ Good morning, Inna.